ကျွန်တော်အခုကြိုးစားပေးသွားမှာလေကျွန်တော်ရှေ့ဗီဒီယိုမှာတော့ငါကျွန်တော်ကြိုးစားပေးထားခဲ့တယ်ကျွန်တော်မီတာမက်ကိုကီးဘုတ်တော်စားမှာမီတာမက်ကိုဖွင့်နေလေးပေါ့နော်ဒါကိုအခုကျွန်တော်ကကိုပြောင်းနေမှာတော့မီတာမက်မှာပေါ့ကျွန်တော်တို့ binance machine ကို any လေးကိုကျွန်တော်ကြိုးစားပေးသွားမယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကအခုထုံးတာနဲ့ကျွန်တော်တို့ဒီကီးဘုတ်တော်စားတွေကိုသွားပါမယ် ကျွန်တော်တို့ကဂိူးတော့သွားရရောက်ပြီဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ထုံးစံတိုင်းကျွန်တော်တို့ဘောနော်ဒီဒါမက်ကောက်အဲ့ဒါတစ်စီကိုသွားမယ်ဘောနော်ကျွန်တော်ကတော့ကျွန်တော်ကောက်ကဖွင့်မိထားတာရှိပါတယ်ဒါပေမဲ့ကျွန်တော်တက်တက်ဗီဒီယိုလေးတက်လုပ်ပေးတာဘောနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒါမထဲဝင်မှာ ဒီမှာကျွန်တော်တို့ရဲ့ password လေးကိုရိုက်ထည့်လိုက်ပါဒါဆိုရင်တကယ်လို့ပေါ့နော်ကျွန်တော်တို့ metamask account ကိုကျွန်တော်တို့ဖွင့်လာတာလူတွေဆိုလို့ရှိရင်ကျွန်တော်တို့ဒီလိုပဲပေါ်နေမှာပါနော်ကျွန်တော်တို့ဒီလို ETA network တခုပဲပေါ်နေမှာပါနော်ဒါပဲနဲ့ကျွန်တော်ကကျွန်တော်အောက်ကအရှိပြီးသားပါကျွန်တော်ဒီ binance machine code တွေကျွန်တော်ထည့်ထားပြီးသားပါနော်ဒါပဲနဲ့ကျွန်တော်ကကိုထပ်ပြီးတော့လုပ်ကြပြီးသွားမယ်ပါနော်မလုပ်တဲ့တဲ့သူတွေအတွက်ကျွန်တော် binance machine မှာဘယ်လိုဟိုဒီ binance machine ကိုဒီ metamask account မှာဘယ်လိုထည့်လဲဆိုတာလေးပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီကောင်ထားလိုက်ပါကျွန်တော်တို့ဒီမှာစာရင်းနဲ့ရိုက်ရှာမယ်ပေါ့နော်ကျွန်တော်တို့ကစာရိုက်ရှာမယ် မီတာမဖို့ဘိုင်းနက်စမိုက်ဒီမှာပေါ့နော်ကျွန်တော်တို့ကအဲ့လိုစာလေးရိုက်လိုက်ပြီဆိုလို့ရှိရင်ဒီမှာဒီလိုစာကျလာပါပြီเนาะကျွန်တော်တို့ဒီကောင်ကကျွန်တော်တို့ဒီလိုစာလေးကျလာပြီပေါ့နော်မီတာမက်ဖို့ဘိုင်းနက်စမိုက်ချိန်ဆိုတာပေါ့နော်အဲ့လိုစာလေးကျလာပြီဆိုရင်ကျွန်တော်တို့ကအဲ့ဒီကောင်လေးကိုနှိပ်လိုက်ပါပေါ့နော်ဒီမှာကျွန်တော်ကစာပေါ့ ဟောလို့ရေးရမှာပါဘိုင်းနက်စ်မက်ချိန်ဆိုပြီးတော့ဒီမှာကျွန်တော်တို့ကစာလေးကျလာပါပြီเนาะဒါဟုတ်လဲကျွန်တော်ဒီစုကေချင်မှာကျွန်တော်ချပေးထားပါမယ်เนาะကျွန်တော်ဒီစုကေချင်မှာချပြီးလို့ရှိရင်အဲ့ဒီ link ကနေဝင်နှိပ်လိုက်ရင်ကျွန်တော်ဒီနေရာကိုရောက်သွားမယ်ပေါ့เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ binance machine ကိုနှိပ်လိုက်မယ်ပေါ့เนาะကျွန်တော်တို့ဒီမှာ binance machine အဲ့လိုရိုက်ရှာလိုက်လို့ရှိရင်ကျွန်တော်တို့ကစာတွေကိုအကုန်ရိုက်เสียမလိုဘူးပေါ့เนาะဒီဟာလေးကျလာမယ်ဒါလေးကျရင်အဲ့ဒါလေးကိုနှိပ်လိုက်ပါเนาะ ပြီးရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့သူတို့ရဲ့ obligation နေရာပြည့်တဲ့ကျွန်တော်တို့ဒီမှာဒီကောင်လေးကိုနှိပ်လိုက်ပါကျွန်တော်တို့ကဒီလိုကြာလာပြီဆိုလို့ရှိရင်ကျွန်တော်တို့အပေါ်ဆုံးဆက်တင်လိုက်ပါနော် body ဆွဲတင်ပါဒါတကယ်လို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့ဒါလေးကြာလာပါပြီဒီမှာကျွန်တော်တို့ဒီမှာ user name နေကျွန်တော်တို့သူတို့ရဲ့ဘောနော်အနေနဲ့ဘောနော်လိပ်စာတွေဘောနော်ဒီမှာကျွန်တော် ID တွေကျွန်တော်တို့ဒီမှာ BNB chain လို့ပါလို့ကျွန်တော်ဒါလေးကြာလာပြီဘောနော်ဒါတွေကိုတချို့နည်းနည်းတဲ့သူတွေကကျွန်တော်တို့ copy ယူလိုက်ပါဖိထားလိုက်ပါဒီနားလေးကိုနော်ဖိထားလိုက်ရင်ကျွန်တော်တို့ကဒီဒါလေးကိုဆွဲချပြီးတော့ကျွန်တော်တို့ဒါတွေအကုန်လုံး copy ယူလိုက်ပါ ဒါကို copy ယူပြီးတော့ကျွန်တော်တို့ဟုံးနဲ့ထွက်လိုက်ပါနော်ဟုံးနဲ့ထွက်ပြီးကျွန်တော်တို့နှုတ်ထဲမှာမှတ်မယ်ကျွန်တော်တို့နှုတ်ထဲမှာဒီကောင်လေးကိုမှတ်ထားလိုက်ပါဒီကောင်လေးကိုနှုတ်ထဲမှာမှတ်ထားရဲဆိုတော့ကတော့ဒါမလုပ်တတ်တဲ့သူတွေအတွက်ပေါ့နော်ကျွန်တော်တို့ကတော့ဟိုကနေဘာလို့ဇာမားတွေတခါတည်းထည့်လို့ရတယ်ပေါ့နော်ဒီကောင်လေးကိုကျွန်တော်တို့ထည့်နေလေးကိုကျွန်တော်ပြပေးသွားမယ်
ဒီ ကောင် အစ ညံ ဟော ပါတယ် ဗော နော် ဒါ ဆို ကျွန်တော် တို့ အ ဒီ meter meter ကို ညံ ဝင် လိုက် ပါ ကျွန်တော် meter meter ကို ညံ ဝင် ပြီး တော့ ဗော နော် ကျွန်တော် တို့ ဒီ meter mask ဆိုတဲ့ နေရာ လေး ကို ပဲ ညံ ဝင် လိုက် ပါ ကျွန်တော် ညာ လေး နဲ့ မ ထောက် မ ပြ တော့ ဘူး ဒါ လေး နဲ့ ပဲ ပြ ပေး တော့ တော့ မယ် ဒါဆိုရင်ကျွန်တော်တို့ရဲ့ပတ်စဝတ်လေးကိုကျွန်တော်တို့နေရာထည့်ပါတော့ကျွန်တော်ရှေ့ပြည်မှာလည်းပြောထားတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ပတ်စဝတ်လေးကိုကျွန်တော်ထည့်ထားပို့ပါပြီဒါဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ကဒီနောက်ဘက်တစ်ခုပဲရှိနေမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ကဒီနောက်နှိပ်ပါဒီနားလေးကိုနှိပ်လိုက်ပါဒီနားလေးကိုနှိပ်လိုက်ရင်ကျွန်တော်တို့
ဒီနားလေးမှာပေါ့เนาะတစ်ချက်တတိထားမှာကျွန်တော်တို့ဟိုဒီထဲမှာနှိမ့်နေတာတော့ခဏခဏညံထွက်သွားတာမျိုးပါလို့ညက်တတ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကစိတ်ရှိရင်းလေးနဲ့ညံပြီးတော့ညံဝင်ပြီးလောလောညံဖွင့်ပြီးတော့ညံထည့်ပါเนาะဒါဆိုရင်ကျွန်တော်ကဒီမှာဒီကောင်လေးကိုကျွန်တော်တို့ကဒီမှာဘာတွေထည့်ရမလဲဆိုတော့ကျွန်တော်တို့ကဒီမှာခုနကကျွန်တော်ကြားတဲ့နှိမ့်နေကျွန်တော်တို့လိပ်စာတွေ ID တွေကိုကျွန်တော်တို့ဒီမှာအစင်တွေထည့်ပေးရမှာပေါ့เนาะအစင်တွေထည့်ပေးရမှာဆိုရင်ကျွန်တော်တို့ကခုန copy ယူလာတဲ့အားလေးကိုသွားညံယူလိုက်မယ်ကျွန်တော်ဒီမှာပေါ့နော် copy ယူထားတဲ့ကောင်လေးကိုကျွန်တော်ဒီမှာ binance နှိမ့်နေရမှာဒီမှာပေါ့နော်ကျွန်တော်တိကျဖတ်ပါနှိမ့်နေရမှာကျွန်တော်တို့နှိမ့်ုံထည့်မယ်နှိမ့်နေရမှာကျွန်တော်တို့နှိမ့်ုံထည့်ပေးမယ်နော်ဒီမှာ NU ဒီမှာ APC နော် UI ဆိုတော့နော်ဒါကျွန်တော်အဲ့လိုလေးဖတ်ပြီးတော့လုပ်လို့ရပါတယ်နော်ဒါရင်ကျွန်တော်တို့ကဒီမှာဒီကောင်လေးကိုဒီမှာဒါစာလေးတွေကိုတိကျဖတ်ပါဖတ်ပြီးရင်ကျွန်တော်တို့ဒီမှာဒီကောင်လေးကိုထည့်ပါကျွန်တော် copy ယူရမှာပါကျွန် copy ယူရတဲ့ဟာလေးတွေကိုတစ်စင်းတစ်ချာကြည့်ထားပါနော်ဒါကျွန်တော်တစ်စင်းနှိမ့်ချက်ပါပေါ့နော်ပြီးရင်ကျွန်တော်တို့ကဒီကိုညံသွားပါပြီးရင်ကျွန်တော်တို့ကဒီမှာဒီကောင်လေးကိုညံထည့်ပါမှာနော်နေယူရပါစီဆိုတာလေးကိုအဲ့လိုထည့်ပါပြီးရင်ဒီလိုအနီးစက်လျနေတာဆိုတာကကျွန်တော်အထဲမှာလည်းထည့်တာလို့ပေါ့နော်တကယ်လို့နောက်မှတက်လောက်တဲ့လူတွေဆိုတာမှပြပါအောင်နော်ဒါသူတို့အဲ့လိုအဲတာပြတတ်ပါတယ်နော်ကျွန်တော်တို့ဒီမှာ ID ကြတော့ကျွန်တော်တို့ကမထည့်ရမလဲဆိုတော့ကျွန်တော်ဒီမှာ56ကိုထည့်ရမယ်56 ID ထည့်ရမယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာကြတော့ကျွန်တော်တို့က BNB ဆိုတာကိုထည့်ရမယ်ဒီမှာပါကျွန်တော်ပြပါမယ်ကျွန်တော်ထည့်တာကျွန်တော်အလွတ်ရနေလို့ပါနော်ကျွန်တော်ဒီအားလေးပေါ့နော်ဒီကိုရိုက်ထည့်မယ်ရိုက်ထည့်ပြီးသွားရင်ကျွန်တော်တို့ကဒီအောက်ဆုံးမှာကြတော့ကျွန်တော်တို့ခုနကနေက copy ယူတဲ့နေရာကိုညံသွားမယ်ပြီးရင်ဒီမှာပေါ့နော်ဒီမှာကျွန်တော်ခုန56ထည့်တာကဒီမှာပေါ့နော်ဒီမှာ56ထည့်တာကဒီမှာ PM နေရကျွန်တော်တို့ကနောက်ဆုံးဒီတစ်ခုပဲချန်တော့ပေါ့နော်ဒီတစ်ခုဆိုဒီတစ်ခုကိုကျွန်တော်တို့ copy ယူလိုက်ပါကျွန်တော်ဒီမှာအောက်ဆုံးပါပေါ့အပေါ်ကနာမည်တွေပေါ့နော်အကုန်ယူစရာမလိုဘူးနော်ကျွန်တော်ယူတဲ့ပုံစံလေးတွေကိုပဲကြည့်ပါပြန်ကျွန်တော်ဒီကိုပြန်သွားမယ်ကျွန်တော်တို့ကဒီရောက်လာပြီဆိုလို့ချင်းခုနက copy ယူလာတယ်အောက်တုန်းက copy ယူလာတဲ့အားလေးကိုကျွန်တော်တို့ပြန်ချပေးလိုက်ပါဒီမှာကျွန်တော် copy ယူထားတာတွေညာလို့ကျွန်တော်ကပါနော်ဒီမှာနော်ကျွန်တော်တို့ခုနကအောက်ဆုံးကယူလာတဲ့အောက်ဆုံးကကောင်းလေး copy ယူလာတယ်နော်အောက်ဆုံးကကောင်းလေး copy ယူလာတယ်ဆိုလို့ချင်းကျွန်တော်တို့ကဒီမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုကျွန်တော်တို့ကဒီမှာ save ဆိုတာလေးကိုနှိပ်ပေးရမယ်ကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်တို့အစင်လိုက်ထည့်ပြီးသွားရင်ပေါ့နော်ကျွန်တော်တို့ဒီကောင်ကိုအစင်လိုက်ဒီမှာကျွန်တော်တို့အကောင်ကိုခုန copy လာတဲ့ကောင်လေးကိုအစင်လိုက်ထည့်ပြန်ထည့်ပြီးသွားလို့ရှိရင်ဟိုမှာလည်းကျွန်တော်နောက်တစ်ခါထပ်ကြပေးသွားမယ်နော်ကျွန်တော်ယူရမယ့်ဟာတွေကိုနော်10နဲ့ဒီမှာပေါ့နော်ကျွန်တော်ယူရမယ်10နဲ့3လေးခုပေါ့နော်အဲ့ဒီလေးခုကို copy ယူပါမယ်ကျွန်တော်တို့အစင်လိုက်ထည့်မယ်ပေါ့နော်နာမည်လေးတွေကိုဖတ်ပြီးတော့ဒါဆိုကျွန်တော်တို့ကဒီမှာ save ဆိုတာလေးကိုနှိပ်ပေးလိုက်ပါ
ပြုတာမသိဘူးကျွန်တော်ဒီမှာ BME chain ပေါ်လာပါပြီကျွန်တော်တို့ဒီမှာခုနကတော့ ETH ပဲရှိတယ်အခုဒီမှာ BME chain ဆိုတာလေးကပေါ်လာပါပြီเนาะကျွန်တော်တို့ BME chain ပေါ်လာပြီကျွန်တော်တို့ကဒီမှာကျွန်တော်တို့ network တွေကိုဘယ်လို chain မလဲဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ကဒီမှာ chain လို့ရပါတယ်အနားလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုဒီမှာကျွန်တော်တို့ကကြာလာမယ်ကျွန်တော်တို့ဒီမှာ ETH ရှိမယ်ကျွန်တော်တို့ BME chain ရှိမယ်ပေါ့เนาะကျွန်တော်တို့ကကျွန်တော်တို့ဒီမှာကျွန်တော်တို့ETH ကြားလိုက်မယ်ဆိုကျွန်တော်တို့ဒီမှာ ETH ချက်သွားပြီပေါ့နော်ဒီလိုဒီနားလေးမှာချိန်လို့ရတယ်ပေါ့နော်ဒီမှာကျွန်တော်တို့ BME ချိန်မယ်ဆို BME ပေါ့နော်ကျွန်တော်ပြောချင်တာကအခုကျွန်တော်လုပ်တဲ့အတိုင်းလေးကကျွန်တော်တို့ on in ပေါ့နော်ကျွန်တော်တို့ network ဒီပါလေးအတက်ခါပေါ့နော်ဘယ်ဟာပဲအဲ့လိုပုံစံပဲလုပ်ကြတာပေါ့နော်ကျွန်တော်တို့အဲ့လိုပုံစံလေးနဲ့ပဲကျွန်တော်တို့အဲ့လိုအက်ကြတာပေါ့နော်ကျွန်တော်တို့ဒီမှာဒီ network ကိုနှိပ်မယ်ကျွန်တော်တို့ကဘယ် network ပဲပေါ့နော်ကျွန်တော်တို့ on in ပေါ့နော်နောက်ဘာပေါင်းဆုံးပေါ့နော်ကျွန်တော်ဒီ chain မှာအပ်လို့ရတဲ့ဟာမန္တနာကိုကျွန်တော်တို့ကဒီလို another one နှိပ်မယ်နှိပ်ပြီးရင်ကျွန်တော်တို့ကခုနကတော့အစာရိုက်ရှာတဲ့ပုံစံလေးတွေလည်းကျွန်တော်တက်ပေးထားခဲ့ပါတယ်နော်အစာရိုက်ရှာတဲ့ပုံစံလေးတွေလည်းကျွန်တော်တက်ပေးထားတယ်ကျွန်တော်ဒီဖုန်းရဲ့ description အောက်မှာလည်းကျွန်တော်ချပေးမှာပေါ့နော်ကျွန်တော်တို့ကဒီကောင်ကိုအစင်လိုက်လေးတွေကျွန်တော်တို့ခုန copy ယူထားတဲ့ကောင်ကိုထည့်ပေးရမယ်အဲ့လိုထည့်ပြီးကျွန်တော်တို့အောက်က save ဆိုတာလေးကိုနှိပ်လိုက်ရင်ကျွန်တော်တို့ကဒါ number တစ်ခုတိဆောက်တာအောင်မြင်သွားပါပြီနော်ဒါဆိုလို့ရှိရင်အားလုံးပဲအစင်မြင်မယ်လို့ထင်ပါတယ်ပေါ့နော်ကျွန်တော်အခုလုပ်တက်ပေးသွားတာနောက်ဗီဒီယိုမှာကျွန်တော်ဒီကောင်ကိုကျွန်တော်တို့transfer wallet ကနေပြီးတော့ကျွန်တော်တို့ဒီ earning ကိုပေါ့နော် meter mask ကိုကျွန်တော်တို့ network မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီ import လောက်တာကိုကျွန်တော်ပြန်ပြပြပေးသွားမယ်နော်အားလုံးပဲအစင်ကြပါစေနော်